အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် YouTube Channel လေးကိုကြည့်ရှုလေ့လာနေကြတဲ့မိတ်ဆွေများအတွက်ဒီတစ်ခေါက်မှာတော့ကျွန်တော်က VPN လေးတစ်ခုနဲ့မိတ်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာစီစဉ်လေးမစခင်လေးမှာကျွန်တော် YouTube Channel လေးကို Like and Subscribe လေးနဲ့ပေးထားခဲ့ကြပါအောင်ခင်ဗျာကျွန်တော်ရဲ့အစီအစဉ်လေးစလိုက်ပါတော့မယ်ခင်ဗျာကျွန်တော်က VPN လေးပြဿနာများသွားတက်နေတဲ့အချိန်မှာအခုကျွန်တော်ပြမယ့် VPN လေးလည်းသုံးရတာတော့မစိုးဘူးပေါ့လေနော်သုံးကြည့်ကြပါလို့ဒီချိန်ရတာလည်းလွယ်လွယ်ကူကူချိန်ပါတယ်ကျွန်တော်တို့တစ်ခုလောက်အောင်မှာတော့စိတ်ရှည်ရမယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီနိုင်ငံရွေးတဲ့အခါမှာဒီနိုင်ငံနဲ့မချိန်ဟိုနိုင်ငံပေါ့နော်နည်းနည်းလေးတော့ကြောင်းချိန်ကြည့်ဖို့လိုပါတယ်ဟိုအော်တိုတော့မထားတာကောင်းတယ်ပေါ့လေနော်အော်တိုထားလို့ရှင်ကြဟိုကနေချိန်ပြန်နေချိန်ဆိုတော့ကျွန်တော်တို့ဒီလောအောက်ထွက်တင်တာတွေထွက်တယ်ပေါ့နော်အဲ့တော့ကျွန်တော်ကနိုင်ငံတစ်ခုခုအတီကြီးကြချိန်တာကပို့ပြီးတော့အဆင်ပြေပါတယ်လို့အဲ့တော့ကျွန်တော်တို့ကသူ့ကို install သွားလုပ်မယ်ပေါ့နော် My files IPv2.1.9.4 MOD.APK June 3rd 9:45 PM 33.09 MB ဒီ VPN လေးပါနော်ကျွန်တော်တို့ MPR လည်းတိတ်ကြီးတော့မများဘူးပေါ့နော်ကျွန်တော်ကျူတိုရီယာရှင်းနေမှာဆိုလို့ခက်မြန်မြန်လေးပဲ install လုပ်လိုက်မယ်နော်အဲဆိုကျွန်တော် install လေးချက်လုပ်ထားပါတယ် install လုပ်တော့တော့ခဏဆောင်းအောင်မယ်ပေါ့လေနော်ဟိုဒီသူကလည်းခွေရပိုင်တွင်တော့သုံးရတာတော့မဆိုးပါဘူးကောင်းပါတယ်ပေါ့လေဒီ software လေးကိုတော့ကျွန်တော်ရဲ့ Telegram channel မှာချပေးထားပါမယ်ခင်ဗျာအလွယ်တကူသွားရလို့ရရပေါ့နော်ဒီကျွန်တော်ရဲ့ video ရဲ့ဒီ description အောက်မှာလည်းTelegram link လေးချပေးထားမှာเนาะ Viber link လေးလည်းချပေးပါမယ်လို့ Viber မှာလည်းတင်ပေးတယ်ပေါ့လေအဲ့တော့ခဏလေးတော့ဆောင်းရမယ်ပေါ့เนาะသူ install လေးလုပ်နေတော့เนาะဟိုလွှဲပါတယ်ကျွန်တော်တို့300လေးလေအရင်တော့လည်းမခက်ပါဘူးနိုင်ငံလေးရွေးပြီးသွားလို့ရှိရင်သွားနေသူချိန်တယ်ပေါ့เนาะဒါပေမဲ့နည်းနည်းတော့ share ကျွန်တော်ပြောလို့နည်းနည်းတော့ဆောင်းရပါတယ်သိရှိဖို့လိုတာပေါ့နော်အဓိကတော့အော်တိုနဲ့တော့အချိန်ပါနဲ့လို့အော်တိုကတော့နည်းနည်းအဆင်မပြေတတ်ဘူးပေါ့နော် open button အဲ့တော့ကျွန်တော်တို့ကဒီမှာ open နဲ့ဝင်လိုက်မယ်နော် allow nightly to send you no allow don't allow button ထုံးစံတိုင်း permission လေးတော့ပေးရမယ်ပေါ့နော် allow လေးနေလိုက်မယ် nightly အဲ့ဆိုရင်တော့ကျွန်တော်တို့နိုင်ငံသွားယူမယ်ပေါ့နော် selected auto select selected location ဒီမှာတော့စစချင်းတော့ auto ဖြစ်နေပါเนาะ auto select ဒါနဲ့လည်းချိတ်လိုက်လို့တော့ရတယ်အဲ့မှမချိတ်ပါနဲ့ဒါအဆင်မပြေဘူး select server အဲ့တော့ကျွန်တော်ကဒီ slash server ဆိုတဲ့နေရာလေးမှာဝင်နှိပ်လိုက်မှာเนาะနှိပ်ပြီးတော့ကျွန်တော်ကတော့ချိတ်နေကြအားရှိရပါเนาะအဲ့တော့ဝင်ရွေးလိုက်မယ်ဟိုတစ်ခုအဆင်မပြေတစ်ခုနဲ့တော့လိုက်ချိတ်ကြည့်ပါเนาะနိုင်ငံပေါ့ United States New York ကျွန်တော်ဒီကောင်လေးနဲ့ချိတ်တယ်เนาะตัวนี้เลยโอเคเลยพี่ได้พี่ดาเนาะซะซะจริงเราก็ install ลงไปกาตาหมดโอเคไปอ่ะป่ะเนาะโหนอกจากแท็กฉิงเนาะไปได้ไม่รู้ทีมาฉိတ်ตัวไปดาဆိုလို့ရှင်เนาะเราก็ต้องรู้ยาไปป่ะเนาะ United States New York download ทีมาเนาะ 78.6 มันซื้อป่ะเลยเนาะเราดีมาต้องเลยอ่ะไอ้เราก็နည်းနည်းလေးတော့တုံးပြမယ်နော်အကြာကြီးတော့မပြတော့နော်ကျွန်တော်တို့ကဘာမှမဟုတ်ပဲရှိနေတယ်ပြေလို့ messenger select the host at for ail with people app 2 or 3အဲ့တော့ဒီမှာကျွန်တော်ကဒီမှာဒါလေးကိုတစ်ချက်ကြည့်လိုက်မယ်နော် attach the button attach you not the lota wait the mukuni ke right but unlink button button အဲ့တော့ဒီမှာပါနော်ဒါဆိုရင်ခုလက်ရှိ line မှာရှိတဲ့ဟာလေးတွေပါအဲ့တော့ message tab 1 to 3 တော့လည်းမဟုတ်ပါလीနော်ဒါလေးပါပဲကျူရီယာတော့လေ VPN လေးသုံးလို့ရတယ်ဆိုတာလေးလာပြီးတော့ပြောတာပါဒီအပိုင်းတွေပေါ့လीဘယ်လောက်ထိသုံးရမယ်မရဘူးတော့ကျွန်တော်လည်းမသိဘူးပေါ့လीနော်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ